မင်္ဂလာပါရှင်နာချန်ကစ်ချင်နဲ့ပြန်လဲကြိုဆိုပါရရှင်ဒီနေ့တော့ပေါ့နော်ကျမဒီအိမ်မှာပေါ့နော်လွယ်လွယ်ကူကူနဲ့လှုပ်ရှားလို့ရတဲ့မုန့်လေးတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်ဒီမုန့်လေးရဲ့နာမည်ကတော့ဂျပန်မှာတော့ပေါ့နော်ဆိုကွန်လို့ခေါ်တဲ့မုန့်လေးပါဒီမုန့်ကိုကနေ့တော့ကျမဒီovenမရှိတဲ့လူတွေအတွက်ပေါ့နော်ဒီလိုတဲအိုးလေးတွေနဲ့အိမ်မှာလှုပ်လို့ရတဲ့နည်းလေးကိုမျှဝေပေးမယ်နော်ကဲအရင်ဆုံးပါဝင်တဲ့ပစ္စည်းလေးတွေကိုမိတ်ဆက်ပေးမယ်ဂျုံပေါ့နော်ဂျုံကတော့ကိန်းမုံဖုတ်တဲ့ဂျုံဖြစ်ရမယ်ပေါ့နော်ကိန်းမုံဖုတ်တဲ့ဂျုံရဲ့တမ်ပူလာတို့ဘာလို့လုပ်တဲ့ဂျုံပေါ့နော်အကြော်တွေဘာတွေဖုတ်လုပ်လို့ရတဲ့ဂျုံအမျိုးအစားပါဂျုံကို200 gram အတုံးပြုမယ်ပြီးတော့ထောပတ်ပေါ့နော်ထောပတ်ကတော့40 gram အတုံးပြုမယ်နော်ထောပတ်40 gram ရဲ့ကြက်ဥတစ်လုံးပေါ့နော်ကြက်ဥရဲ့ပြီးတော့ဒီနွားနို့ရယ်ပေါ့နော်ရောပြီးတော့နှမျိုးပေါင်း100 ml လောက်ရှိအောင်လုပ်မယ်ပေါ့နော်အရင်ဆုံးကြက်ဥကိုဒီထဲမှာနှမျိုးပေါင်း100 ml ပေါ့နော်ဒါကတော့ baking powder ပါဒါကတော့ဂျပန်မှာဝယ်တဲ့ baking powder ပေါ့နော်မြန်မာပြည်မှာဆိုရင်တော့မုံပစ္စည်းတွေရောင်းတဲ့ဆိုင်မှာ baking powder ဆိုပြီးဝယ်လို့ရပါတယ်baking powder ကပေါ့နော်ဒီစပွဲတင်စွန်းနဲ့နှစ်စွန်းထည့်မယ်ပေါ့နော်ပြီးရင်ချိန်တဲ့ဟာလေးလိုမယ်ဒီနေ့တော့ပေါ့နော်ဒီအထဲမှာထည့်ဖို့အတွက်ကတော့ဒီနေ့ပေါ့နော်ကျွန်မဒီတစ်ကြာတီပေါ့နော်တစ်ကြာတီတွေအသုံးပြုမယ်ဒီဟာအစားပေါ့နော်ချောကလက်တို့ပြီးတော့မြေပဲတို့ပေါ့နော်မြေပဲတို့ဒီဟိုစီတို့အဲ့ဒါတွေအစားထိုးပြီးအသုံးပြုလို့ရတယ်ဒီနေ့တော့ကျွန်မဒီဥစားတစ်ကြာတီလေးကိုအသုံးပြုထားတယ်ပြီးတော့တကြား40 gram လောက်အသုံးပြုမယ်နော်ကဲဒီခွက်လေးထဲမှာပေါ့နော်ကြက်ဥဖောက်ထည့်မယ်ကြက်ဥတစ်လုံးပေါ့နော်ကြက်ဥတစ်လုံးထည့်မယ်ကျဥတစ်လုံးရယ်ပြီးတော့နွားနို့ပေါ့နော်နွားနို့နဲ့ရောပြီးတော့100 gram လောက်ပေါ့နော်100 gram 100 ml အတူတူပါပဲ100 gram လောက်ကဲ100 gram လောက်ဖြစ်အောင်ထည့်မယ်ပြီးဒီဟာလေးကိုခလောက်ထားမယ်နော်ဒီဟာကိုအနည်းငယ်ခလောက်ပေးမယ်ခလောက်ပြီးတော့ဟာကိုအနည်းငယ်ဒီထားမယ်ပေါ့နော်ပြီးကျုံမုံကိုလေကျုံမုံကိုအနည်းငယ်စကာစစ်ပြီးထည့်မှာဖြစ်တဲ့အတွက်ကြောင့်ဒီစလုံနဲ့ပေါ့နော်ဒီစကာနဲ့တင်ပြီးမှဒီကိုယ့်ရဲ့ချိန်ခွန်ကိုပေါ့နော်3ညဖြစ်အောင်လုပ်မယ်နော် gram ချိန်တဲ့ဟာကို3ညဖြစ်အောင်လုပ်ပြီးတော့ဒီထဲမှာကျုံမုံကို200 gram လောက်ထည့်မယ်နော်ကျုံမုံ200 gram ကတ်တိပါ baking powder ပါ baking powder ကိုဒီလက်ဖက်ရည်စွန်း2စွန်းလောက်ထည့်မယ်နော်လက်ဖက်ရည်စွန်း2စွန်းလောက်ထည့်တယ်နော်6 gram လောက်ရှိပါတယ်ဒီ gram ချိန်တဲ့ဟာကိုနောက်တစ်ကြိမ်3ညဖြစ်အောင်ပြန်လုပ်မယ်နော်တကြား40 gram ထည့်မယ်နော်ကဲတကြားကို40 gram ထည့်မယ်အနည်းငယ်မွေပေးမယ်နော်ခုနတော့ကနွားနို့နဲ့ကြက်ဥနဲ့ရောပြီးမွေထားတဲ့ဟာကိုထည့်မယ်တပရိတ်တဲ့တခါလေးအကုန်ထည့်လိုက်ရင်ရတယ်နော်
ကျုံကိုဒီအနှဲငယ်မွေပြီးသွားပြီဆိုရင်လက်နဲ့နယ်မယ်နော်လက်နဲ့နယ်မယ်ဒီလိုလေးဖိပြီးတော့နေပြီးတာကောင်းတယ်နော်ပြီးတော့ဒီထဲမှာပေါ့နော်ဒီခုနတုန်းကကျမတို့ဒီထုတ်ထားတဲ့ဒီထောပတ်ပေါ့နော်ထောပတ်ကိုထည့်လိုက်မယ်နော်ထောပတ်က40 gram ပါထောပတ်လေးတွေကိုအကုန်လုံးထည့်ပြီးတော့နေမယ်နော်ထောပတ်ကလေးလိုတိုးပို့ရှော့လုပ်လို့ရပါတယ်ဒီနေ့တော့ကျမဖရိုက်ပန်နဲ့လုပ်မှာဆိုတော့လေတဲအိုးလေးနဲ့လုပ်မှာဆိုတော့ဒီနေ့ဒီ40 gram လောက်ထည့်ထားတယ်နော်ထောပတ်ဒီလိုအောက်ကနေပင့်ပြီးတော့အောက်ကိုပြန်ဒီလိုပြန်နှိပ်ပြီးနော်နေတဲ့နေရာမှာဒီလိုပင့်ပြီးတော့တစ်ချက်လောက်ဒီလိုလေးနှိပ်ပြီးပါကဲအနှဲငယ်နေလို့ပြီးသွားပြီဆိုဒီထဲမှာတစ်ကြားတီးလေးတွေထည့်မယ်ဒီတစ်ကြားတီးမထည့်ခင်မှာပေါ့နော်တစ်ကြားတီးကနည်းနည်းလှတဲ့ဟာလေးတွေပေါ့နော်10ခုလောက်ရွေးပြီးတော့ဖယ်ထားမယ်ဒီဟာအပေါ်မှာထည့်ပြီးအပေါ်မှာပေါ့နော်10ခုလောက်ပေါ့နော်ရွေးပြီးတော့ဖယ်ထားမယ်နော်နည်းနည်းကြီးပြီးတော့လှတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးတွေကိုဖယ်ထားမယ်ကဲကြမ်းတဲ့ဟာတွေကိုအကုန်လုံးဒီထဲမှာထည့်ပြီးတော့ရောနေမယ်နော်ကဲတိတ်ပြီးတော့အများကြီးနေစရာမလိုเนาะအကုန်လုံးနှံ့သွားပြီဆိုရင်ရပြီကဲစီနီတော့ပေါ်မှာအနှဲငယ်ကြုံလေးဖြူပေးမယ်เนาะလက်မကအောင်လက်မလေးနည်းနည်းလေးကြုံလေးဖြူပေးမယ်ပြီးတော့ဒီခုနတော့ကနေထားတဲ့ဟာလေးပေါ့နော်ဒီလိုဟာလေးတွေနဲ့ကဲဒီဟာလေးကိုဝိုင်းဝိုင်းလေးဖြစ်အောင်ပေါ့နော်ဒီစားလိုပုံစံမျိုးဝိုင်းဝိုင်းလေးဖြစ်အောင်လုပ်ပြီးမယ်အပေါ်မှာလေဒီအစိတ်လေးတွေမခွဲခင်မှာပေါ့နော်အနှဲငယ်ကြုံမုံလေးဖြူပေးမယ်နော်အဲ့ဒါမှမကတ်မှာနော်ဒီတိုင်းခွဲလိုက်ရတယ်ကြုံမုံလေးနည်းနည်းဖြူလိုက်တော့လေသူကလေမကတ်တော့ဘူးပေါ့နော်အဲ့ဒါဒီဟာကိုရှစ်စိတ်မယ်ကဲခုနတော့ဖယ်ထားလဲနည်းနည်းအလုံးလှလေးပါနော်ဒီနည်းနည်းလေးဟာဒီလိုနေရာလေးမှာကဲဒီလိုနည်းနည်းပေါ့နော်ဒီလိုအပေါ်မှာပေါ့နော်အပေါ်မှာလှတော့အောင်အပေါ်မှာနည်းနည်းဖိပြီးတော့တင်ပေးမယ်နော်ကဲနည်းနည်းလေးတော့ဖိပေးနော်ကိုကြော်လိုက်တဲ့အချိန်မှာပေါ့နော်ဒီဟာဖုတ်လိုက်တဲ့အချိန်မှာတော့အပြင်ထွက်နေမှာဆိုလို့လေက
ကဲဒီဟာလေးဒီလိုပုံစံပြင်ဆင်ပြီးသွားပြီဆိုရင်တော့တဲအိုးကိုအယူဆုံးအပူပေးမယ်ပေါ့နော်ကဲတဲအိုးကိုမီးအပူပေးမယ်ဖြစ်နိုင်မယ်ဆိုရင်တဲအိုးကတော့နည်းနည်းထူတဲ့တဲအိုးကိုအသုံးပြုပါပြီးတော့ဒီတဲအိုးပေါ့နော်ဒီမဖုတ်ခင်မှာတဲအိုးအရင်ဆုံးအပူပေးမယ်နော်ဒီတဲအိုးကအပူချိန်ညီသွားအောင်ပေါ့နော်အရင်ဆုံးမီးပြင်းပြင်းလေးနဲ့အပူပေးမယ်တဲအိုးကိုအပူပေးနေတဲ့အချိန်မှာပေါ့နော်ဒီလိုဒီလက်နီးဆုပ်လေးတွေကိုအနှဲငယ်ရေဆွတ်ပြီးတော့ရေညစ်ထားမယ်နော်တဲအိုးလေးကအတင်းပူလာပြီဆိုရင်ခုနရေဆွတ်ပြီးတော့ညစ်ထားတဲ့ဒီလက်နီးဆုပ်ပေါ့နော်လက်နီးဆုပ်ပေါ်မှာတစ်ချက်လောက်တင်ပေးမယ်နော်ကဲဒီလိုလှုပ်ပေးလိုက်ခြင်းအပြင်ဒီတဲအိုးမှာရှိတဲ့ဒီအပူချိန်ကလေညီသွားတာပေါ့နော်အဲ့ဒါကြောင့်မလို့ဒီအဆင့်လေးကိုတော့လှုပ်ပေးပါနော်အထဲမှာပေါ့နော် kitchen paper လေးနည်းနည်းခံမယ်နော်ဒါကတော့ kitchen paper ပါ kitchen paper ပေါ့နော်ဒီလိုလေးတစ်ချက်လောက်ဆွဲလိုက်ပါပြီးတော့ဒါလေးကိုပြန်ပြီးတော့အိုးပေါ်မှာပြန်ပြီးတော့တင်ပေးမယ်နော်ကဲဒီဟာကိုမီအေးလေးနဲ့မီအရှိန်ကိုလျှော့မယ်မီအေးလေးနဲ့ဒီဟာကိုကင်မယ်နော်မီအေးလေးနဲ့ပေါ့နော်ဒီမုံကိုကင်ပါမယ်ခုနကမုံလေးတွေပေါ့နော်တစ်ခုချင်းစီတင်ပေးပါကဲဒီဟာကိုပေါ့နော်အဖုံးပြီးတော့မီအေးလေးနဲ့မိနစ်20လောက်ကင်ပေးမယ်နော်မိနစ်20လောက်တခါတည်းကြာအောင်ချိန်ထားလိုက်မယ်မိနစ်20ဆိုတော့ဖုံးလေးမိနစ်20ပါဒီမိနစ်20ပေါ့နော်မီအေးလေးနဲ့မီကတော့အေးလေးပဲမီအေးလေးနဲ့မိနစ်20လောက်ကင်မယ်နော်ကြားထဲမှာလွတ်နေတဲ့အချိန်လေးမှာ coffee ဖြော်ရင်းနဲ့ပေါ့နော်ဒီနေ့ ice coffee ဖြော်တဲ့နည်းလေးပါနည်းနည်းလေးပြောပြပေးမယ်နော်coffee ကနှစ်ခွက်စာဖြော်မှာဖြစ်တဲ့အတွက်ကြောင့်ဒီ coffee ချိန်တဲ့အခွက်ပေါ့နော်ဒီ coffee ချိန်တဲ့ခွက်တစ်ခွက်ကို9 gram လောက်ရှိတယ်ဒီ coffee စီကိုပေါ့နော်နှစ်ခွက်လောက်ထည့်နော် ရေက400 ml ရေ50 ml လောက်ကိုဒီ coffee ရဲ့အမုန့်ပေါ်မှာပေါ့နော်အနည်းငယ်လောင်းချပေးပြီးတော့ဒီခွက်ပေါ်မှာကတော့လေးပြန်တင်ပြီးတော့ဂျန်နေတဲ့ရေတွေအကုန်လုံးကိုကတော့လေးထဲမှာထည့်ပေးရမယ်နော်ရေခဲပါice coffee ကရေအေးနဲ့ဆေးရတာဖြစ်တဲ့အတွက်ကြောင့်တို့ကတော့ပေါ့နော်တစ်ဆက်ချင်းကြာလာတာဖြစ်တဲ့အတွက်ကြောင့်အချိန်ကတော့1နာရီလောက်တော့ပေးရတယ်เนาะအဲ့ဒါမှအရန်ကိုကောင်းတဲ့ ice coffee လေးတစ်ခွက်ရတာပေါ့နော် coffee ကဘာမှထပ်လုပ်စရာမလိုတော့ဘူးဒီကတော့ထဲကရေပေါ့နော်အကုန်လုံးကုန်သွားတဲ့အထိဒီတိုင်းပြစ်ထားနိုင်ရပြီပေါ့နော်အခုဖုတ်ထားတဲ့မုံလေးကိုဆက်ပြီးတော့ကြည့်မယ်နော်အခုဖုတ်ထားတာပေါ့နော်အားလုံးပေါင်း14မိနစ်လောက်ရှိသွားပြီမုံအခြေအနေတစ်ချက်လောက်ကြည့်ကြည့်မယ်နော်ဒီတဲအိုးနဲ့တခါမှမဖုတ်ဘူးတာဖြစ်တဲ့တစ်ချက်လောက်ကြည့်ကြည့်မယ်မုံကပြောင်းပြန်လန်လို့ရမရပေါ့နော်တစ်ချက်လောက်ကြည့်ပြီးမှအိုးမုံကလေပြောင်းပြန်လန်လို့ရပါပြီ15မိနစ်လောက်ပေါ့နော်15မိနစ်လောက်ဖုတ်ပြီးတော့မုံကိုပြောင်းပြန်လန်ပြီးတော့နောက်ထပ်5မိနစ်လောက်ထပ်ပြီးတော့ဖုတ်ပြီးမယ်နော်မုံလေးကိုပြောင်းပြန်လန်ပြီးမယ်ဝေါက
ကဲအားလုံးပြောင်းပြန်လည်ပြီးသွားပြီဆိုရင်တော့အဖုံးဖုံးပြီးတော့ဒီဥစ္စာကို9မိနစ်လောက်ပေါ့နော်ဆက်ပြီးတော့ဖုတ်မယ်နော်ကဲအခုပြောင်းပြန်လည်ပြီးတော့9မိနစ်လောက်9မိနစ်လောက်ဆက်ပြီးတော့ဖုတ်ပြီးသွားပြီပေါ့နော်အချက်မုံသားလေးအခြေအနေတစ်ချက်လောက်ကြည့်ကြည့်မယ်အချက်နည်းနည်းလိုမလို့ပေါ့နော်မုံသားလေးအချက်နည်းနည်းလိုနေနောက်ထပ်2မိနစ်လောက်ထပ်ပြီးတော့ဖုတ်ပေးမယ်နော်ကဲနောက်ထပ်2မိနစ်လောက်ထပ်ပြီးတော့ဖုတ်ပေးမယ်ဒီနေရာမှာတော့ပေါ့နော်ကိုကပထမဦးဆုံးလုပ်တယ်ဆိုရင်ဒီမုံသားလေးတွေကိုပေါ့နော်တစ်ချက်ကြည့်ပေးပြီးတော့နည်းနည်းလိုတယ်ဆိုရင်တော့နည်းနည်းလေးထပ်ဖုတ်ပေးပေါ့နော်ကိုအသုံးပြုထားတဲ့မီးအပူချိန်ပေါ်မှာမူတည်ပြီးတော့ကြက်တဲ့အချိန်နဲ့အနည်းငယ်ကွဲပြားတတ်တာဖြစ်တဲ့အတွက်ကြောင့်တစ်ချက်ပေါ့နော်ကိုမုံရဲ့အခြေအနေလေးကိုကြည့်ပြီးတော့နည်းနည်းအကျက်လိုနေတယ်ဆိုရင်တော့နည်းနည်းထပ်ဖုတ်ပါအကေအကျက်ကဒီအခြေအနေနဲ့ရလောက်ပြီးကြိုက်ပြီးဆိုရင်တော့ဒီမုံလေးကိုပေါ့နော်မုံလေးကိုအေးခန့်လို့ရပြီပေါ့နော်ကဲဒါလေးကတော့ပြောင်းပြန်လည်ပြီးတော့9မိနစ်လောက်ဖုတ်ထားတဲ့ဟာလေးပေါ့နော်မုံလေးရဲ့အခြေအနေလေးကတော့အနေတော်လောက်ပါပဲနော်မုံလေးရဲ့အခြေအနေကအနေတော်လောက်ပါပဲဒီလောက်ဆိုရင်တော့အိုးထဲကနေချပြီးတော့အေးခံလို့ရပြီနော်ဒီနေ့ဖုတ်ထားတဲ့မုံလေးရတော့ပေါ့နော်ပထမတစ်ချမ်းကို15မိနစ်လောက်ဖုတ်ပြီးတော့နောက်ထပ်ပြောင်းပြန်လည်ပြီးတော့9မိနစ်လောက်ဖုတ်ထားတယ်ပေါ့နော်ကျမအတွက်ကတော့အနေတော့ပါပဲအပြင်ခွန်ကတော့ကျွတ်လေးနဲ့အထက်ကတော့ဖွားဖွားလေးပေါ့နော်အချက်ကလည်းညီပါတယ်တော်တော်လေးကိုအဆင်ပြေတာပေါ့နော်ပြီးတော့ဒီမုံကတကြားကအများကြီးမထည့်ထားတာဖြစ်တဲ့အတွက်ကြောင့်ဒီစိမ့်လေးနဲ့ပေါ့နော်တကြားဒီအရာတာစိမ့်လေးနဲ့ပေါ့နော်ဒီကလေးလုတ်ပြပြီးတဲ့အရာတာလေးကတော့လူကြီးတွေအကြိုက်အရာတာပါအကေကြီးကလေးတွေအတွက်လုတ်ပေးခြင်းနဲ့ဆိုရင်တော့တကြားဒီအစားပေါ့နော်ချောကလက်လေးတွေထည့်တယ်ဆိုရင်တော့ကလေးတွေရဲ့အကြိုက်ကိုရနိုင်တယ်ပေါ့နော်တစ်ကြားတီးကကျတော့နည်းနည်းအဖန်တက်ပါတာဖြစ်တဲ့အတွက်ကြောင့်လူကြီးတွေပို့ပြီးတော့ကြိုက်တယ်လူကြီးတွေရဲ့အရသာပေါ့နော်ကဲအခုဟာဆိုလို့ရှိရင်ခုနတုန်းကဖြုတ်ထားတဲ့ coffee အေးလေးနဲ့ပေါ့နော်မုံလေးကိုသုံးဆောင်လို့ရပါပြီเนาะကျမရဲ့ဒီဗီဒီယိုလေးကိုအားလုံးပဲကြိုက်နေတက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်